ခွက်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အလဲဘက်သွားဖို့အတွက်ခက်ခဲနေတဲ့နိုင်ငံဆိုင်နိုင်ငံကိုဖော်ပြပေးသွားမှာဖြစ်ပါတယ်ရှင်။ Sorry Arabia Sorry ဟာနိုင်ငံခြားသားအဝင်တွေကိုအင်မတန်စီစစ်လုံးတဲ့နိုင်ငံတနိုင်ငံပဲဖြစ်ပါတယ်။ဖျားဖို့ရာသီကလွန်ရင်ကျန်တဲ့အချိန်တွေမှာသမရလက်မှတ်ဒါမှမဟုတ်စပေါ်ငွေကြီးတင်ပြီးတော့မှအလဲဘက်ပြုတ်လို့ရတဲ့နိုင်ငံဖြစ်ပါတယ်။ Iran Iran ကိုအလဲဘက်သွားဖို့အတွက် American တန်ယုံနိုင်မှာ Visa လျှောက်တယ်လို့ရှင်းရတာခက်ခဲပြီးတော့ Pakistan နိုင်ငံဟာလည်းဒီလိုပဲဖြစ်ပါတယ်။မြောက်ကိုရီးယားကိုအလဲဘက်သွားဖို့အတွက်ခက်ခဲပြီးတော့ရောက်ခဲ့မယ်ဆိုရင်လည်းစကံပြန်ကိုအချိန်ပြည့်ထားရှိထားရမှာဖြစ်ပါတယ်။မြောက်ကိုရီးယားဗီဇာကိုတော့တရုတ်တန်ယုံကနေလုပ်ရင်ပုံမလွယ်ကူပြီးတော့အမေရိကန်တန်ယုံမှာလုပ်မယ်ဆိုရင်တော့မရရှိနိုင်ပါဘူး။ဆီးရီးယားကအရှိအလဲပိုင်းဒေသဖြစ်ပြီးတော့သူကလည်းဗီဇာရဖို့ခက်ခဲလွန်းလာတဲ့နိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်။အကယ်၍သတင်းတောက်တွေရောက်ခဲ့ရင်တော့မှတပ်ပုံဆင်းဆင်းရိုက်ကူးရတာဖြစ်ပြီးတော့အသက်အာမခံချက်လည်းမရှိပါဘူး။ကျူဘာနဲ့အမေရိကန်နိုင်ငံဟာနှစ်နိုင်ငံဆက်ဆံရေးပြည်လည်နေတဲ့နိုင်ငံတွေဖြစ်ပေမဲ့အမေရိကန်တွေအတွက်အလဲပတ်သွားဖို့တော့ခက်ခဲနေပါသေးတယ်။အခြားနိုင်ငံသားတွေကိုလည်းတင်းကြပ်ထားပါတယ်။ကျူဘာစစ်လေနဲ့ကာရေဘီယံပင်လယ်ကွေ့အလှောင်ကိုရက်ရှည်ခံစားခြင်းနဲ့ဆိုရင်တော့အကြောင်းပြချက်ကောင်းကောင်းတင်ပြရမှာပဲဖြစ်ပါတယ်။ဆိုမာလီယာကိုအကြောင်းပြချက်အမျိုးမျိုးနဲ့ခီးသွားတယ်မသွားကြပါဘူး။သွားမယ်ဆိုရင်လည်းဝင်ဖို့ခက်ခဲတဲ့နိုင်ငံမှာသူတို့အတွက်ကောင်းကောင်းထောက်ပံ့နေသူမဟုတ်ဘူးဆိုရင်ဝင်ခွင့်မရတဲ့နိုင်ငံတစ်နိုင်ငံမှာအန်ဂိုလာနိုင်ငံကိုခီးထွက်ဖို့အတွက်စဉ်းစားထားရဆိုရင်တော့ရုတ်တရက်အန်နေကိုကြိုတွေးထားရမှာပဲဖြစ်ပါတယ်။သူတို့စီမှာကသူတို့နိုင်ငံမှာရင်းနှီးမြှုပ်နှံမဲ့သူတွေကိုတော့အလွတ်တကူပေးဝင်တာပဲဖြစ်ပါတယ်။ Central African Republic ဆိုတဲ့ CAR ကိုအလဲပတ်သွားဖို့အတွက်အမေရိကန်တွေအတွက်ခက်ခဲတာကြောင့်ပြင်သစ်တန်ယုံကနေတဆင့်ဗီဇာရှောက်ရတာပဲဖြစ်ပါတယ်။အကယ်၍အရီကိုရောက်သွားခဲ့မယ်ဆိုရင်လည်းအမေရိကန်တွေမရှိတဲ့ခဘာတစ်ခုကိုရောက်သွားတယ်လို့ခံစားရမှာပါ။Livia ဟာအမေရိကန်ကို2014ခုနှစ်ထဲကပြည်ဝင်ခွင့်ပိတ်ပင်လိုက်တာပဲဖြစ်ပါတယ်။အခြားနိုင်ငံသားတွေကိုလည်းတင်းကျပ်လိုက်ပါတယ်။ Livia ကိုဝင်ကျင်တဲ့အမေရိကန်တွေဟာအိနီးချင်းနိုင်ငံရဲ့အောက်လိုင်းကနေပြီးတော့ဝင်ရတာပဲဖြစ်ပါတယ်။Algeria ကိုအလဲသွားကျင်တဲ့သူတွေအနေနဲ့သွားကျင်စိတ်မရှိလောက်ပတ်စံအမြောက်များပေးရမှာပဲဖြစ်ပါတယ်။သူတို့စီမှာရက်တူခီးသွားတာကပြပနိုင်ငံတွေမှာရက်ရှည်ခီးသွားတဲ့လောက်ဈေးရိတ်ကြီးမအောင်လုပ်ထားပြီးတော့နိုင်ငံခြားသားအဝင်ကိုထိန်းချုပ်ထားတာပဲဖြစ်ပါတယ်။